ကတိပိပိတံများအားလုံးင်္ဂလာပါဒီလရဲ့သိပ္ပံဘာသာရေးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီခါကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်လေးကတော့ဟော့ပေါ့ဦးမြရဲ့နောက်ွယ်လို့အမည်ပေးထားပါတယ်မိတ်ဆွေတို့တွေကတော်တော်များများဟော့ပေါ့ဆိုင်ထိုင်ကြည့်ကြမယ်ထင်ပါတယ်ဟော့ပေါ့ဦးတွေဒီသူတို့တင်ထားတဲ့မီးဘိုကပုံမှန်မြင်နေကြမီးဘိုတွေလိုမျိုးမပူပဲနဲ့တတ်ထုအိုးကိုပဲကွက်ပြီးတော့ပူစင်နိုင်တာကိုသတိထားကြမယ်ထင်ပါတယ်အဒီမီးဘိုကိုကျွန်တော်တို့က Induction Cooker လို့ခေါ်ပါတယ်တချို့ကအဲ့ဒီမီးဘိုပေါ်မှာလက်ကိုတင်းကြည့်ဘူးကြမှာပေါ့နော်လက်မပူပဲနဲ့အိုးပဲပူနေတဲ့အန်အော်ပွေဖြစ်စဉ်ကိုလည်းတွေ့ဘူးကြမှာထင်ပါတယ်ဒါကဘာကြောင့်ပါလဲပေါ့နော်အဲ့ဒီနောက်ပေါ်မှာရှိနေတဲ့သိပ္ပံသဘောတရားတွေကဘာတွေလဲဆိုတာကိုဒီကနေ့ K2K ရဲ့ဗီဒီယိုမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အကြောင်းအရာလေးကိုနားလည်အောင်ကျွန်တော်ရှင်းပြနေနေမှာအဓိကထောက်တိုင်နှစ်ခုနဲ့တင်ဆက်ပေးချင်ပါတယ်ပထမထောက်တိုင်ကတော့ Electromagnetism လို့ခေါ်တဲ့ဒီလက်စစ်တန်လိုက်နေရာမှာပေါ့နော်အဲ့ဒါနဲ့ဒုတိယထောက်တိုင်ကတော့ Eddy Current လို့ခေါ်တဲ့ဒီသိပ္ပံသဘောတရားလေးပဲဖြစ်ပါလေ။အဲ့တော့ပထမထောက်တိုင်ဖြစ်တဲ့ကျွန်တော် Electromagnetism ဆိုတဲ့သိပ္ပံ concept လေးဒီမြန်မာလိုအဓိပ္ပာယ်ဖွင့်မယ်ဆိုရင်တော့လျှက်စက်တန်လိုက်ဉာဏ်မှလို့ဘာသာပြန်နိုင်ပါလေ။ဒီလိုနာမည်ပေးရတဲ့အကြောင်းကလျှက်စက်စီးကြောင်းဒီတန်လိုက်ဆက်ကွင်းကိုဖြစ်ပေါ်စေပြီးတော့တန်လိုက်ဆက်ကွင်းကလည်းလျှက်စက်စီးကြောင်းကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေရှိနေတာကြောင့်ဖြစ်ပါလေ။ဟော့ပေါ့ဦးလေးတွေရဲ့မိဘုံမှာဒီနိယာမသဘောတရားတွေကိုအသုံးပြုထားပါတယ်ပထမဦးစွာကျွန်တော်တို့ကမီးဘိုထဲမှာလျှက်စစ်စီးနိုင်တဲ့လျှက်စီးနိုင်တဲ့ coin တွေပေါ့နော်ဒီ coin တွေကိုထည့်သွင်းထားပါတယ်လျှက်စစ်စီးတဲ့အခါဒီ coin တွေကနေပြီးတော့တန်လိုက်စက်ကွင်းတွေကိုဖြစ်ပေါ်စေဖို့ရည်ရွယ်ချက်နဲ့ဖြစ်ပါတယ်တော့လျှက်စစ်စီးရဲ့ direction ကိုလိုက်ပြီးတော့တန်လိုက်စက်ကွင်းရဲ့ direction ကလည်းဖြစ်ပေါ်ပါတယ်ဒီနိယာမဖြတ်တန်းစီးဆင်းစေမဲ့လျှက်စစ်စီးချောင်းချောင်းလျှက်စစ်ဒီလျှက်စစ်စီးမဲ့လျှက်စစ်ချောင်းပေါ့နော်ထပ်မံပြောပြဖို့လိုအပ်လာပါတယ်လျှက်စစ်စီးကြောင်းဆိုတာ electron တွေစီးဆင်းမှုကြောင့်ဖြစ်ပေါ်လာကြောင်းလည်းကျွန်တော် battery အကြောင်းကိုတင်ဆက်ခဲ့စဉ်ကပြောခဲ့မှုပါတယ် electron တွေ direction တစ်ခုတည်းစီးဆင်းနေတဲ့လျှက်စီးကြောင်းကိုကျွန်တော်တို့က direct current လို့ခေါ်ပါတယ် DC ပေါ့နော် electron တွေသွားလိုက်ပြန်လိုက်နဲ့စီးဆင်းနေတဲ့စီးကြောင်းကိုကြားပြန်တော့ကျွန်တော်တို့က alternating current AC လို့ခေါ်ပြန်ပါတယ်အဒီနေရာမှာမိတ်ဆွေတို့သတိချက်စီရင်တာကပါနော် current ဒီ electron စီးကြောင်းရဲ့direction နဲ့စန့်ကျင်ဘက်ဆိုတာကိုသိနေချင်ပါတယ်။အရင်ကလည်းပြောခဲ့ပါတယ်။ဘာကြောင့်ဒီလိုဖြစ်နေတာလဲဆိုတော့ကျွန်တော်တို့က current ဆိုရယ်လျှက်စစ်စီးကြောင်းကိုအရင်တွေ့ပြီးတော့ electron ကိုကျွန်တော်တို့ကနောက်မှတွေ့ခဲ့တာဖြစ်လို့ဒီအောင်လို့ဒီလိုမျိုးဖြစ်နေတာပေါ့နော်။စန့်ယူရရင်စန့်ယူထားတဲ့နေရာချင်းမတူလို့ဖြစ်သွားတာပေါ့။အဲ့တော့မီးဘိုတွေက coin ကိုဖြတ်တန်းစီးဆင်းစေမဲ့ current ဒီလျှက်စီးကြောင်းဒီ AC ဖြစ်ပါတယ်။ AC ဒီ electron တွေသွားလိုက်ပြန်လိုက်နဲ့စီးဆင်းနေတဲ့လျှက်စစ်စီးကြောင်းအမျိုးအစားဖြစ်တာကြောင့်သူ့ကြောင့်နောက်ထပ်တစ်ဖန်ထပ်ဖြစ်လာမယ်တန်လိုက်ဆက်ကွင်းတွေလည်းပဲ direction ပြောင်းလဲနေတဲ့ magnetic field တနည်းအားဖြင့် changing magnetic field လို့ကျွန်တော်တို့ကဆိုနိုင်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်ပထမထောက်တိုင် electromagnetism ဆိုတဲ့ထောက်တိုင်နဲ့ပတ်သက်ပြီးတော့ဒီလိုသိထားတဲ့အချက်တွေပါနောက်ထပ်ထောက်တိုင်တစ်ခုဖြစ်တဲ့ eddy current အကြောင်းကိုကျွန်တော်ဆက်ပြောပါမယ်တကယ်တော့ electromagnetism နဲ့ eddy current တွေတဆက်သေးဗျာဒါပေမဲ့မိတ်ဆွေတို့ကိုကျွန်တော်ကတိတာသွားအောင်လို့ခွဲပြီးပြောပြပေးတာဖြစ်ပါတယ်။ Eddy ဆိုတဲ့စကားလုံးကကျွန်တော်တို့ fluid mechanics တို့ hydrodynamics တို့မှာခဏခဏသုံးရတယ်ပေါ့နော်။သူကဘာလို့ဆိုရတာလဲဆိုတော့ကျွန်တော်အဝိုင်းပုံစံလေးလဲသွားတဲ့ရေစီးကြောင်းဒါမှမဟုတ်လေစီးကြောင်းတွေကိုဆိုလိုတာဖြစ်ပါတယ်။အဝိုင်းပုံစံလေးပေါ့နော်။အဲ့တော့မိတ်ဆွေတို့က Eddy ဆိုတာဒီအဝိုင်းပုံလဲတယ်လို့လဲတယ်လို့အဓိပ္ပာယ်ရှိတယ်လို့ဒီလဲတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်လို့သောစံမှာမှတ်ထားလို့ရပါတယ်။အဲ့တော့ခုနက electromagnetism မှာပြောခဲ့တဲ့ AC လျှက်စစ်စီးကြောင်းတွေကြောင့်ပေါ်လာတဲ့တန်လိုက်ဆက်ကွင်းတွေဒီအတိအကျပြောရမယ်ဆိုရင်ပြောင်းလဲနေတဲ့တန်လိုက်ဆက်ကွင်းတွေဒီတော့မီးဖွင့်လိုက်တာနဲ့မီးဘိုရဲ့အပေါ်မှာရှိနေမှာဖြစ်ပါတယ်။ဟုတ်ပြီမီးဖွင့်တဲ့အခါကျရင်လျှက်စစ်စီးကြောင်းက coin ရဲ့ကိုစီးသွားမယ်။အဲ့ coin ရဲ့ကနေမှတစ်ဆင့်ကျွန်တော်တို့တန်လိုက်ဆက်ကွင်းတွေပေါ်လာမယ်။တစ်ဖက် AC ကျွန်တော်တို့လျှက်စစ်စီးကြောင်းဖြစ်တာကြောင့်တန်လိုက်ဆက်ကွင်းတွေဒီပြောင်းလဲနေတဲ့တန်လိုက်ဆက်ကွင်းတွေဖြစ်ပေါ်နေတာဖြစ်ပါတယ်။အဲ့ဒီပုံမှာကျွန်တော်တို့ကဟော့ပေါ့ဦးလေးကိုတင်လိုက်တဲ့အခါဟော့ပေါ့ဦးရဲ့ဖင်မှာလျှက်စီးကြောင်းပေါ်ပေါက်လာပါတယ်။ဟော့ပေါ့ဦးကတော့လျှက်စီးကူးခြင်းကိုအထောက်ကူပေးတဲ့ contacted material ရဲ့ပေါ့နော်။ contacted material နဲ့လှုပ်ထားတဲ့ဦးဖြစ်ဖို့တော့လိုအပ်ပါတယ်။အဲ့ဒီပေါ်လာတဲ့စီးကြောင်းဒီဦးရဲ့ဖင်တစ်လျှောက်မှာအဝိုင်းပုံလဲနေတဲ့အတွက်ကျွန်တော်တို့ကဒါကို Eddy Current လို့အမည်ပေးထားခြင်းဖြစ်ပါတယ်။ဒီလျှက်စီးကြောင်းရဲ့အမည်ကို Eddy Current လို့အမည်ပေးထားတာဖြစ်ပါတယ်။ဘာလို့ပေါ်လာတယ်လို့မေးရင်ခုနကပြောခဲ့တဲ့လျှက်စစ်တန်လိုက်နိယာမလို့ပဲလျှက်စစ်နဲ့တန်လိုက်ဟာအပြင်းအလန်ဆက်ဆက်မှုတွေရှိနေပါတယ်။
Lesset si jang a hobo open a pola de ka. Di ure ma si de. No, resistant it. Uwe di lesset si jang pian kugan de du a kugan ane. Take that to you, a pusure yaga topo la jin pibai. Tajan pian pio bame. Di una wa hobo uwe pima. Lesset si jang balu pola de du me. Rua. Di una tanai sekundi jang. Rua di kundadin medio. Eli nibu ma doati ne kama. Eddy Current ပေါ်လာတယ်ဒီဦးဝေဖင်မှာ Eddy Current ပေါ်တယ်ဗောနော်အဲ့ဒီ Eddy Current ကနေပြီးတော့ဒီမက်တီးရဲမှာရှိတဲ့ resistance လို့ခေါ်တဲ့ခုခံအားနဲ့ထိတဲ့တွေ့ပြီးတဲ့ခါမှာအပူဆိုတဲ့အရာထွက်ပေါ်လာတာဖြစ်ပါတယ်အဲ့တော့မိတ်ဆွေကကျွန်တော်ပြောပါလိမ့်မယ်ယိုးယိုးတန်လိုက်ပေါ်မှာဒီဟော့ဘော့ဦးတင်ဘာလို့ပူမလာတာလဲပေါ့နော်ဟုတ်ပါတယ်ခုနကလိုမျိုး Eddy Current ဒီအကြီးပိုက်မှာလျှက်စစ်စီးချောင်းကိုဖြစ်ပေါ်စေပါတယ်အဲ့ဒါကြောင့်ကျွန်တော်ကဒီတန်ဒီကြီးချောင်းကလျှက်စစ်တန်လိုက်ကဲလို့ပြုမှုပြီးတော့ဖို့စ်တစ်ခုနဲ့ဒီတန်လိုက်တုံးကိုထိန်းထားတဲ့အတွက်ကြောင့်မဟုတ်တန်လိုက်ဒီနေပြင်ပေါ်သို့ဖြင်းခြင်းသာကြတော့မှာဖြစ်ပါတယ်ဒါကြောင့်ချင်းချင်းမဂနက်တစ်ဖီးဒီ Eddy Current ဖြစ်ပေါ်ပို့အတွက်အဓိကကြရဲဆိုတာကိုမိတ်ဆွေတို့သဘောပေါက်မယ်ထင်ပါတယ်ဘယ်လိုပဲပြောင်းလဲနေတဲ့တန်လိုက်စက်ကွင်းကိုဖြစ်ပေါ်စေပြီးတော့ဒီအကြီးပိုက်မှာလျှက်စစ်စီးချောင်းကိုဖြစ်ပေါ်စေပါတယ်အဲ့ဒါကြောင့်ကျွန်တော်ကဒီတို့ဒီတန်ဒီကြီးချောင်းကလျှက်စစ်တန်လိုက်ကဲလို့ပြုမှုပြီးတော့ဖို့စ်တစ်ခုနဲ့ဒီတန်လိုက်တုံးကိုထိန်းထားတဲ့အတွက်ကြောင့်မို့တန်လိုက်ဒီနေပြင်ပေါ
တဲ့မီးဖို့တနည်းအားဖြင့်ဒီ induction cooker ဆက်တွေဒီအိုးကိုဓာတ်ရိုက်ပူစေတာဖြစ်တဲ့တွေရဲ့မီးဖို့ကြောင့်မှသုံးမယ်ဆိုရင်တော့ပတ်ဝန်းကျင်ရဲ့အပူချိန်ကိုတက်တာနိုင်တာသိကြပါတယ်မှတ်ထားပါတော့နော်အဓိကပြောပြချင်တာကတော့ Eddy Current ဆိုတာရဲ့ Eddy Current ထုတ်ဖို့အတွက် changing magnetic field လိုရယ်ဆိုတာရဲ့ ਨੇ ကျွန်တော် alternating current AC ကြောင့်ဒီ changing magnetic field ပေါ်ရဲဆိုတဲ့ဒီသုံးချက်ကိုသိသွားမယ်ဆိုရင်ဒီကနေ့အတွက်တင်ဆက်ရကြုံနဲ့ပါပြီကျွန်တော်ကိတုကေရပညာရေးဖောင်ဒေးရှင်းတစ်ခုလုပ်ထားပါတယ်ဒီပညာရေးဖောင်ဒေးရှင်းကိုလူရင်းသူများအနေနဲ့ဒီ KB နံပါတ်နဲ့ WB နံပါတ်တွေကို KTUG လို့နှုတ်မှာရေးပြီးတော့ငွေလဲနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ